မင်္ဂလာပါ Daily News and Anonymous Channel ကနေကြိုဆိုပါရစေ။ဒီနေ့တော့ပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့အပြည့်ရတက်တန်းတိုးထားတဲ့စစ်ကောင်စီတပ်ကအပြည့်ရချိုးဖောက်ပြီးတော့လေကြောင်းကနေဘုံဆက်ကျဲနေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။ဧပြီလကုန်ထိယာယီအပြည့်ရတက်တန်းတိုးထားတဲ့စစ်ကောင်စီတပ်ဟာလေကြောင်းကနေဆက်လက်ဘုံကျဲတိုက်ခိုက်နေရမှာပြီးခဲ့တဲ့ဧပြီ22 23နှစ်ရက်တာအတွင်းအရသား9ဦးသေဆုံးပြီး10ဦးထပ်မံဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ဧပြီ23ရက်နေ့နံနက်ပိုင်းကစကိုင်းတိုင်းဒီပဲရင်မြို့အနီးမှာရှိတဲ့လက်လှုပ်တောင်ရွာကိုစစ်ကောင်စီတပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့ရမှာအရသား9ဦးသေဆုံးပြီး2ဦးဒဏ်ရာပြင်းပြင်းထန်ထန်ရရှိခဲ့တယ်လို့လက်လှုပ်ရွာဒေသခံတို့ကပြောပါတယ်။စစ်ကောင်စီတပ်ကစကိုင်းတိုင်းကနီမြို့အနီးမှာရှိတဲ့ကျေးရွာတွေကိုဧပြီ22ရက်နေ့က9ကြိမ်ဧပြီ23ရက်နေ့နံနက်မှာ3ကြိမ်လေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့ရာကျွဲနွားတွေသေဆုံးပြီးတော့နေအိမ်တွေလည်းပျက်စီးခဲ့တယ်လို့ကနီဒေသခံတို့ကပြောပါတယ်။ဒါ့အပြင်စစ်ကောင်စီတပ်ဟာမြန်မာပြည်အလဲပိုင်းမှာရှိတဲ့တော်လှန်ရေးတပ်ဖွဲ့တွေအင်အားကောင်းတဲ့ဒေသတွေမှာတော့မကမြန်မာပြည်တောင်ပိုင်းပဲခူးတိုင်းနဲ့ကရင်ပြည်နယ်မှာရှိတဲ့တော်လှန်ရေးတပ်ဖွဲ့တွေခြေကုပ်ရယူထားတဲ့ဒေသတွေမှာလည်းယာယီအပြစ်ရတပ်တန်းတို့ကြီးညာချက်ထုတ်ပြန်တဲ့နေ့မှာပဲဘုံကျဲတိုက်ခိုက်ခဲ့သေးတယ်လို့လည်းသိရပါတယ်။ရန်ကုန်ပြည်လမ်းပိုင်းမှာလည်းစစ်ကောင်စီတပ်နဲ့ PDF တပ်ဖွဲ့တွေထိတွေ့တိုက်ပွဲဖြစ်ပွားပြီးတဲ့နောက်ပဲခူးတိုင်းအနောက်ချမ်းမင်းလှမြို့နီးမှာရှိတဲ့ကျေးရွာတွေကိုလေကြောင်းနဲ့ဘုံကျဲတိုက်ခိုက်ခဲ့ပါသေးတယ်။ဧပြီ22ရက်နေ့နံနက်ပိုင်းကမင်းလာမြို့အနီးပဲခူးရိုးမတောင်ကျေးမှာရှိတဲ့စိန်ကန့်လန့်တပ်နယ်မှာရှိတဲ့ကျေးရွာတွေကိုစစ်ကောင်စီတပ်ကတိုက်ခိုက်ရေးလေယာဉ်တွေ73ရဟတ်ယာဉ်တွေအသုံးပြုပြီးတော့ဘုံကျဲတိုက်ခိုက်ခဲ့ရာဒေသခံ4ဦးဒဏ်ရာရရှိခဲ့တယ်လို့ဒေသခံပြည်သူ့ကာကွယ်ရေးတပ်မတော် PDF ခေါင်းဆောင်တအူးကပြောပါတယ်။ဧပြီ22ရက်နေ့နံနက်ပိုင်းကကော့ကရိတ်မြို့နယ်မှာရှိတဲ့စကခ12ဌာနချုပ်အနောက်မှာရှိတဲ့ကမယန်းရွာကိုစစ်ကောင်စီတပ်ကဒရုန်းနဲ့ဘုံကျဲတိုက်ခိုက်ခဲ့ရမှာလေအရသား3ဦးဒဏ်ရာရရှိခဲ့ပြီးကျုံတို့ကန်နီးရွာမှာရှိတဲ့အစ္စလမ်ဘာသာရေးအဆောက်အုံတစ်ခုလည်းဒရုန်းဘုံထိမှန်ခဲ့ပါသေးတယ်။ဒါ့အပြင်ဧပြီလ14ရက်ကနေ21ရက်အထိတပတ်တာအတွင်းစစ်ကောင်စီရဲ့လေကြောင်းသုံးတိုက်ခိုက်မှုကြောင့်ကရင်အမျိုးသားအစည်းအရုံးထိန်းချုပ်နယ်မြေအတွင်းဒေသခံ20ကျော်သေဆုံးခဲ့ပြီးတော့ဒေသခံ40ဦးဒဏ်ရာရရှိခဲ့တယ်လို့ KIC သတင်းဌာနကရေးသားထားတာကိုလည်းတွေ့ရပါတယ်။ပြီးခဲ့တဲ့မတ်လ28ရက်နေ့ကမြန်မာနိုင်ငံအလဲပိုင်းစကိုင်းမြို့အနီးကိုအခြေပြုလှုပ်ခတ်ခဲ့တဲ့အင်အားပြင်းမြေငလျင်ကြောင့်ပြန်လည်ထူထောင်ရေးလုပ်ငန်းတွေလုပ်ကိုင်နိုင်စေဖို့အတွက်ဆိုပြီးတော့ဧပြီ2ရက်ကနေ22ရက်အထိယာယီအပြည့်ရက်ကြောင်းစစ်ကောင်စီကကြေညာခဲ့ပြီးတဲ့နောက်မှာလေကြောင်းကနေဘုံကျဲမှုတွေကိုလည်းတပြိုင်နက်တည်းဆက်လက်လှုပ်ဆောင်နေခဲ့တာလည်းဖြစ်ပါတယ်။ဧပြီလ22ရက်နေ့ကတော့စစ်ကောင်စီတပ်ကအယောင်ပြကြေညာခဲ့တဲ့ယာယီအပြည့်ရက်တပ်တန်းကုန်ဆုံးခဲ့ပြီဖြစ်တာကြောင့်ဧပြီလ30ရက်နေ့အထိတပ်တန်းထပ်မံတိုးမြှင့်လိုက်တယ်လို့စစ်ကောင်စီတပ်ကထပ်မံကြေညာခဲ့ပြီးတဲ့နောက်မှာလည်းလေကြောင်းကနေတပြိုင်နက်တည်းဆက်လက်ဘုံကျဲနေတာလည်းဖြစ်ပါတယ်။ဧပြီလ2ရက်နေ့ကစတင်ကအပြည့်ရက်ကြေညာချက်ထုတ်ပြန်ပြီးတဲ့နောက်လေကြောင်းကနေစက်တိုက်ဘုံကျဲတိုက်ခိုက်ခဲ့ရာကရင်ကချင်မန္တလေးစကိုင်းမကွေးဒေသတွေမှာအရသားယာနဲ့ချီပြီးတိုက်ဆုံခဲ့ကြောင်းလည်းသိရပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ထိန်းချုပ်ထားပြီးတော့ရွှေတူးဖော်ရေးလုပ်ငန်းတွေလုပ်ကင်ကြတဲ့မန္တလေးတိုင်းတပိတ်ကျင်းမြို့နယ်မှာလည်းစစ်ကောင်စီလေတပ်ကဧပြီလ18ရက်နေ့ကအစပြုပြီး3ရက်စက်တိုက်ဘုံကျဲတိုက်ခိုက်ခဲ့ရာကလေးငယ်များပါဝင်အရသား38ဦးသေဆုံးပြီးထိခိုက်ဒဏ်ရာရသူ90ကျော်ရှိတယ်လို့ဒေသခံတွေနဲ့စစ်ရေးသတင်းရင်းမြစ်များထံကနေသိရှိရပါတယ်။စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွင်ဘာသာရေးအဆောက်အဦအချို့နဲ့လူနေအိမ်တွေပျက်စီးခဲ့သလိုကလေးငယ်များနဲ့ကိုဝန်ဆောင်များလည်းထိခိုက်ဒေဆုံးမှုများရှိခဲ့တယ်လို့သိရပါတယ်။ Great Wall Hotel ရှင်းလင်းရေး area ကိုကန့်သက် area ဖြစ်သတ်မှတ်ထားတယ်လို့သိရပါတယ်။ငလျင်တန်းကြောင့်ထိခိုက်ပျက်စီးသွားတဲ့မန္တလေးမြို့က Great Wall Hotel ဖြိုချရှင်းလင်းနေတဲ့ area ကိုပုံမှန်တလေးလေးထုတ်ပြီးတော့ကန့်သက်နယ်မြေဖြစ်သတ်မှတ်ထားတယ်လို့မြို့ခံတွေစီကနေတစင်သိရပါတယ်။ကန့်သက်နယ်မြေတာဝန်မှအပမဝင်ရပုံမှန်144လို့ရေးသားသတိပေးထားတဲ့အနီရောင်ဖနိုင်းတွေချိန်ထားတာလို့မြို့ခံတွေကဆိုပါတယ်။ငလျင်ဘေးရှာဖွေကယ်ဆယ်ရေးလှုပ်ဆောင်တဲ့မန္တလေးမြို့ခံကူညီရေးအဖွဲ့ဝင်တို့ကတော့အခုလိုပုံမှန်144ထုတ်ပြီးကန့်သက်နယ်မြေသတ်မှတ်တဲ့ရှင်းလင်းရေး area မျိုးမတွေ့ကြုံဘူးလို့ပြောပါတယ်။ပုံမှန်144ဆိုတာကပြည်မှုဆိုင်ရာကျင့်ထုံးဥပဒေဖြစ်ပြီးတော့အုပ်ချုပ်ရေးပြပြနိုင်တဲ့သဘာဝဘေးအန္တရာယ်ကြုံရချိန်အများပြည်သူအသက်အိုးအိမ်လုံခြုံမှုကိုအန္တရာယ်ဖြစ်စေတဲ့အမှုတွေကြုံရချိန်မှာထုတ်ပြန်လေးရှိတာပါ။ပုံမှန်144ထုတ်ပြန်မှုကိုမလိုက်နိုင်ရင်ထောင်ဒဏ်6လအထိချနိုင်တာလည်းဖြစ်ပါတယ်။အဲဒီပုံမှာကို Great Wall Hotel ပြိုကျမှုရှင်းလင်းရေးလုပ်မဲ့ area တစ်ဝိုက်ကိုစစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးပိုင်းကနေထုတ်ပြန်လိုက်တာလည်းဖြစ်ပါတယ်။ဒါပေမဲ့ Great Wall Hotel မှာငလျင်အပြီးထိရောက်တဲ့ကုညီကယ်ဆယ်ရေးကိုအချိန်မီမလုပ်နိုင်တဲ့အတွက်သက်ဆိုင်ရာမိသားစုဝင်တွေဒေသခံတွေရဲ့ဝေဖန်မှုတွေကိုလည်းခံနေရတာဖြစ်ပါတယ်။ Great Wall Hotel မှာပြည်တွင်းကမိသက်တပ်ဖွဲ့အပြင်အိန္ဒိယနဲ့ရုရှားရှာဖွေကယ်ဆယ်ရေးအဖွဲ့တွေကလည်းကယ်ဆယ်ရေးလုပ်ခဲ့ပါသေးတယ်။ငလျင်ကြီးစလုပ်ခဲ့တဲ့မတ်လ28ရက်နေ့ကနေဧပြီလ12ရက်အထိနှစ်ပတ်တာအတွင်း
အသက်ရှင်လျက်9ဦးကိုကယ်ဆယ်နိုင်ခဲ့ပြီးတော့ရုပ်အလောင်း16လောင်းကိုရှာတွေ့ခဲ့တယ်လို့ဟိုတယ်ဘက်ကဧပြီလ23ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။ငလျင်ကြောင့်ထိခိုက်ပျက်စီးသွားတဲ့စောက်ဦးတွေထဲမှာပိတ်မိနိုင်ခြေရှိတဲ့အရေးအတွက်ကိုတော့ဟိုတယ်ဘက်ကထုတ်ပြန်ထားခြင်းမရှိပါဘူး။တနုဒေတာမှာစစ်ကောင်စီတပ်ဖွဲ့ဝင်အချို့ဟာအမျိုးသမီး3ဦးကိုအုပ်စုဖွဲ့အဓမ္မပြုကျင့်ခဲ့တယ်လို့သိရပါတယ်။ရှမ်းပြည်နယ်တောင်ပိုင်းတနုကိုပိုင်အုပ်ချုပ်ခွင့်ရဒေသရွာငံမြို့နယ်မှာအာဏာသိမ်းကာလအတွင်းစစ်ကောင်စီတပ်ကဒေသခံအမျိုးသမီး3ဦးကိုအုပ်စုဖွဲ့အဓမ္မပြုကျင့်ခဲ့တယ်လို့ရှမ်းလူအခွင့်အရေးမန်နိုင်ဖွဲ့ကအစီရင်ခံထုတ်ပြန်ပါတယ်။တနုဒေတာမှာစစ်ကောင်စီတပ်ကကျူးလွန်တဲ့ညှဉ်းပန်းနှိပ်စက်မှုတွေကြောင့်ရှမ်းလူအခွင့်အရေးမန်နိုင်ဖွဲ့ကဧပြီလအတွင်းထုတ်ပြန်တဲ့အစီရင်ခံစာမှာအမျိုးသမီးတွေအဓမ္မပြုကျင့်ခံရတာကိုထည့်သွင်းရေးသားထားတာပါ။အဲ့ဒီဖြစ်စဉ်ဟာပြီးခဲ့တဲ့2023ခုနှစ်မေလ6ရက်ကရွာငံတာစီနေဆက်ကတောအတွင်းမှာဆစ်ဆောင်လာတဲ့ဒေသခံအမျိုးသမီး3ဦးကိုစစ်ကောင်စီတပ်ဖွဲ့ဝင်6ဦးဟာအုပ်စုလိုက်အဓမ္မပြုကျင့်ခဲ့တာလို့အစီရင်ခံစာမှာပါရှိပါတယ်။ကျူးလွန်ခံရသူအမျိုးသမီးတွေဟာအသက်မပြည့်သေးသလို16နှစ်အရွယ်အမျိုးသမီး2ဦးနဲ့အသက်18နှစ်အရွယ်အမျိုးသမီးငယ်2ဦးတို့ဖြစ်ကြတယ်လို့ရှမ်းလူခွင့်ရေးမန်နိုင်ဖွဲ့ကဆိုပါတယ်။ကျူးလွန်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာတပ်မ55လက်အောက်ခံတပ်ရင်းတပ်ဖွဲ့ရဖြစ်တယ်လို့လည်းရေးသားဖော်ပြပါတယ်။ဒါအပြင်ရက်စွဲအတိအကျမဖော်ပြပေမဲ့လည်း2023ခုနှစ်အတွင်းမှာပဲရွာငံဒေသခံအသက်23နှစ်အရွယ်မျိုးသမီးကိုတပ်မ55တပ်ဖွဲ့ဝင်တွေကနေအိမ်မှာလာရောက်ဖမ်းဆီးပြီးရွာငံရဲစခန်းမှာနှိပ်စက်တဲ့အပြင်လိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေကျူးလွန်ခဲ့သေးတယ်လို့အစီရင်ခံစာမှာထည့်သွင်းရေးသားထားပါတယ်။စစ်ကောင်စီဘက်ကတော့ရှမ်းလူအခွင့်အရေးမန်နိုင်ဖွဲ့ကထုတ်ပြန်တဲ့အစီရင်ခံစာနဲ့ပတ်သက်ပြီးတုံ့ပြန်ဖြေရှင်းတာမျိုးမရှိသေးပါဘူး။စစ်ကောင်စီတပ်ပစ်ခတ်တဲ့လက်နက်ကြီးထိမှန်ပြီးတော့ထန်းတပင်နယ်ခံပြည်သူတို့တိတ်ဆုံးခဲ့ကြောင်းသိရပါတယ်။ပဲခူးတိုင်းထန်းတပင်မြို့နယ်တောင်ပုချောင်ကြီးရွာကိုစစ်ကောင်စီတပ်ကတိုက်ပွဲမဖြစ်ဘဲလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်ခဲ့တာကြောင့်ဒေသခံပြည်သူတို့တိတ်ဆုံးပြီး4ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ဒီနေ့မနက်အစောပိုင်းကညောင်ချေတော့အခြေဆိုင်စစ်ကောင်စီတပ်နဲ့ခလာရ83တို့ကလက်နက်ကြီးတွေနဲ့ပစ်ခတ်ရမှာတောင်ပုချောင်ရွာရဲ့နှလုံးကြားရောက်ပောက်ကွဲခဲ့တာလို့တောင်ငူခရိုင်တရင်353နဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်။အဲ့ဒီလက်နက်ကြီးကြီးတွေကြားရောက်ပောက်ကွဲမှုကြောင့်အသက်80ကျော်အရွယ်အမျိုးသမီး2ဦးသေဆုံးခဲ့ရတာလည်းဖြစ်ပါတယ်။နောက်ပြီးအသက်8နှစ်အရွယ်ကလေးငယ်2ဦးအမျိုးသမီး2ဦးနဲ့အမျိုးသား2ဦးတို့လည်းထိခိုက်ဒဏ်ရာတွေရရှိခဲ့တာပါ။အဲ့ဒီဒဏ်ရာရရှိသူ4ဦးတွေက3ဦးဟာစိုးရိမ်ရတဲ့အခြေအနေရှိတယ်လို့တောင်ငူခရိုင်တရင်353ကထုတ်ပြန်ပါတယ်။ရည်ရွယ်ချက်ရှိလှုပ်ဆောင်နေတာဖြစ်ပြီးတော့တော်လန်ရေးကိုထောက်ခံရင်ဒီလိုဖြစ်မယ်ဆိုတဲ့အကြောက်တရားထည့်ပြီးရက်စက်တဲ့ရည်ရွယ်ချက်နဲ့လုပ်တာပါလို့အဲ့ဒီပြန်ကြားရေးတာဝန်ခံကစစ်ကောင်စီရဲ့လုပ်ရက်ပုံမှတ်ချက်ပေးခဲ့ပါတယ်။စစ်ကောင်စီတပ်ဟာတိုက်ပွဲဖြစ်တာမရှိဘဲအရပ်သားတွေရှိရာစီကိုရည်ရွယ်ချက်ရှိပြစ်ခတ်တိုက်ခိုက်နေပြီးတော့သူတို့ရဲ့ရက်စက်ရုံမာမှုတွေအတွက်တံပြန်ပေးဆက်ရမယ်လို့လည်းတောင်ငူခရိုင်တရင်353ကထုတ်ပြန်ခဲ့ပါတယ်။ဒီနေ့ညအတွက်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ဒီလောက်ပါပဲ။နောက်နေ့ပြန်ဆုံကြမယ်။